အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့ဒီ Conveyor link ပေါ့နော် Conveyor link ဒီပုံစံလေးကိုဆွဲပြပေးမှာဖြစ်ပါတယ်အဲ့တော့ဒီ Conveyor link လေးမှာဆိုလို့ရှိရင်ဒီဘက်မှာ circle အသေးတစ်လုံးအကြီးတစ်လုံးရှိမယ်ဒီဘက်40နဲ့နော်44 9/16အကွာမှာ circle နှလုံးရှိမယ်ပေါ့အဲ့တော့သူတို့နှစ်ခုကတော့သူတို့ရဲ့ radius တွေကတော့အတူတူပဲပေါ့နော်ဒါဆိုလို့ရှိရင်ဒီဘက်မှာ circle အသေးနဲ့အကြီးနဲ့ဆွဲပြီးတော့ဒီဘက်ကို copy ပွားလိုက်မယ်နော်ပြီးတော့ခါကျတော့သူတို့ရလာတဲ့ဒီ circle ရဲ့ horizontal line ရှိမယ် vertical line ရှိမယ်အဲ့တော့ဒီ horizontal line ကနေမှဒီဘက်ကို15 degree အကွာမှာ angle တစ် line ဆွဲမယ်ဒီ vertical ကနေမှဒီဘက်ကို30 degree အကွာမှာ angle line တစ် line ဆွဲမယ်ပေါ့ဒါဆိုရင်ဒီထွက်လာတဲ့ angle 30 degree line စောင်းပြီးတော့မှထွက်လာမယ့် angle line ရဲ့ဒီနားလေးမှာ point တစ် point ရအောင်ရှာရမှာပေါ့အဲ့ဒီ point ရခဲ့မယ်ဆိုရင်ဒီ point ကနေမှ center အမှတ်ယူပြီးတော့မှဒီ circle လေးဆွဲလို့ရမယ်ဒီ circle လေးဆွဲလို့ရမယ်ဒါဆိုရင်ဒီ circle တစ်ခုဆွဲပြီးပြီဆိုရင်ဒီဘက်ကိုလာပြီးတော့ copy ပွားလာရင်ရတယ်ဒါဆိုရင်ဒီ point လေးဘယ်ရမလဲဆိုရင်ဒီထွက်လာတဲ့ angle ကနေမှဒီ radius ကိုဆွဲနိုင်ရမှာပေါ့ဒီ radius ဘယ်လောက်ရှိလို့ဆိုရင်28 1/8ရှိတဲ့ circle တစ်လုံးဆွဲလိုက်မယ်ပြီးရင်ခုနက30 degree ထွက်လာတဲ့ angle နဲ့ဒီစုံမှတ်ဒီ circle အသေးနဲ့အကြီးရဲ့ center point ဖြစ်မယ်ပေါ့ဒါဆိုရင်ဒီ28 1/8 radius လေးကိုဘယ်ကနေစဆွဲခဲ့မှာလဲဆိုရင်သူ့ရဲ့ center point ကဒီမှာအတူတူပဲဖြစ်မှာပေါ့ဒီကနေမှ circle တစ်လုံးဆွဲလိုက်မှာသူ့ရဲ့ circle လေး28 1/8ရှိတဲ့ circle ကြီးတစ်လုံးဆွဲလိုက်တဲ့အခါမှာဒီလိုကြီးရလာမှာပေါ့ဟုတ်လားအဲ့ဒါကမလိုတဲ့အပိုင်းတွေဖြတ်လိုက်တဲ့အခါကျတော့ဒီမှာ curve လေးပဲဒီ curve လေးပဲချိန်ရတာပေါ့ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ဒီဘက်မှာထပ်ပြီးတော့ဒီ curve လေးကို offset ပွားလိုက်ရင်ဒီ line လေး3 line ရလာပြီးတော့ဒီဟာလေးကိုပဲပြန်ပြီးတော့ offset ပွားလိုက်တော့ဒီဟာလေးတစ်ခုထပ်ရလာအဲ့တော့ဒီဟာလေးကကျတော့ face လက်ပြန်ချွေလိုက်တာဖြစ်သွားတော့ဒီလေးဖြစ်သွားအောင်နော်ပြီးတော့ဒီကနေမှ center line တစ် line ဆွဲမယ်ပြီးရင်ဒီဘက်မှာ center line အခြေတစ် line ပိတ်လိုက်မယ်နော်အဲ့တော့ဒီခုပိတ်လိုက်တဲ့ဒီပေါ်မှာဆွဲလိုက်တဲ့ center line ကနေမှဒီထွက်လာတဲ့ line နဲ့ face လက်ချွေမယ်ပြီးရင်ဒီအပေါ် line ကနေမှဒီခုနထွက်လာတဲ့ horizontal line နဲ့ face လက်ချွေလိုက်မယ်ဒါပဲပေါ့နော်ဒါဆိုလို့ရှိရင်စပြီးတော့ဆွဲလိုက်မယ်နော်C under 6အထဲတွေက2 1/60เนาะဒါဆိုလို့ရှိရင်C under 2 dash 1/16 under ဒါအသေးတစ်လုံးအပြင်ကကြတော့6 1/60เนาะဒါဆိုရင်6 dash 1/16သူကနေမှဟောပေါ့เนาะဟော particle line တစ် line ထုတ်လိုက်မယ်အဲ့တော့အဲ့ဒီကနေမှ distance တစ်ခုယူမယ်44 9/16ဒါဆိုလို့ရှိရင်under သူ့ကို offset ပွားလိုက်ရတယ်နော် O under offset ပွားမယ်44 dash ဘယ်လောက်တော့ 9/16 9/16 under သူ့ကိုပဲ offset ပွားရင်ရတယ်လို့ရိုး line ဆွဲလိုက်လည်းရတယ်ပေါ့နော်ဒါဆိုလို့ရှိရင်သူကနေမှcenter line တစ် line ထုတ်မယ်ဒီမှာဒါဆိုရင်သူတို့ကို copy ပွားမယ်ဒီ center point ဒီ center point နဲ့အတူပဲပေါ့နော် distance နဲ့ရတယ်ဆိုတော့ CO under copy ပွားမယ်ဆိုတော့သူရဲ့ under space bar ဆက်ပုံမယ် mid point ဒီကကင်မယ်ဒီဘက်မှာလည်း mid point မှာလာချမယ်ဒါဆိုရင်ရသွားပြီနော်ပြီးလို့ရှိရင်သူတို့ကဘာလုပ်ထားမလို့ဆိုရင်ကျွန်တော်ပြောခဲ့သလိုပဲဒီ center line က horizontal center နေမှာဒီဘက်ကို15 degree angle ဆွဲမယ်ဒါဆိုရင် under ဒါဆိုရင်ဟောပေါ့နော်သူ့ကို15 degree ဒီမှာပိုလာလေးမှာလာပြီးတော့15 degree ပေးထားလိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ကဒီကနေမှဒီကနေမှ horizontal line tracking လေးခေါ်မယ်ပြီးရင်ဒီဘက်ကို15 degree ပေးထားပြီးသားဆိုတော့15 degree ပြည့်တဲ့နေရာလေးမှာသူက tracking လေးပြန်ခေါ်ပြတယ်နော် okay ပြီးရင်ဒီ particle ကနေမှလည်း30 degree angle တစ် line ဆွဲမယ်ဒါ30ဆိုတော့ဒီမှာလာပြီးတော့မှပိုလာလေး30 degree လို့ပေးလိုက်မယ်ဒါဆိုရင်ဒီကနေမှ tracking လေးခေါ်မယ်ဒီဘက်ကိုစောင်းလိုက်ဒီမှာ30ပြည့်တဲ့အချိန်မှာသူကနော်ဒီမှာ tracking line လေးနဲ့လာပြီးတော့ပြတယ်ဒါဆိုလို့ရှိရင်ပါရသွားပြီလို့ဆိုရင်30 line နဲ့ရပြီ angle 15နဲ့ရပြီ30နဲ့ရပြီနော်အဲ့ဒါဆိုလို့ရှိရင်နောက်ထပ်ဘာလုပ်မလဲဆိုရင်ကျွန်တော် cycle အကြီးဆွဲမယ်ပြောခဲ့ဒီထွက်လာတဲ့ angle 30 line နဲ့ဒီဆွဲလိုက်တဲ့နော် cycle အကြီးတို့ရဲ့စုံမှတ်ဒီနောက်ထပ်ဆွဲရမယ်ဒီ cycle လေးနှလုံးရဲ့ center point ဖြစ်သွားမှာပေါ့နော်ဒါဆိုရင် C under center line
center point 69 မှာနဲ့လွဲနေနော်ပြန်ဆွဲလိုက်မယ်နော်ဒါဆိုရင် under ဘယ်လောက်ဖြစ်မလို့30 degree နော်ဒီ point ကနေမှ tracking လေးခေါ်မယ်ပြီးတော့မှ vertical အတိုင်း tracking လေးခေါ်မယ် tracking လေးခေါ်မယ်ပြီးတော့ကိုသွားနေတာကဒီဘက်ကို30ပြည့်တဲ့အချိန်မှာသူကနော်လာပြီးတော့မှ point လေးချလိုက်ရပြီဟုတ်ပြီနော်ဒါဆိုရင်ဒီကနေမှ cycle တစ်လုံးဆွဲမယ် C under သူ့ရဲ့ center point လေးဒီ point လို့ပြောခဲ့တယ်28ဘယ်လောက်လဲ28 1/8နော်ဒါဆိုရင်28-1/8 under ဟုတ်လားဒါဆိုရင်ကျွန်တော်တို့ဒီမှာဆုံးမှတ်ရပါတယ်เนาะဒီမှာဒီနာအမှတ်ကလေးကเนาะ angle 30နဲ့ circle အကြီးရဲ့ဆုံးမှတ်ကဒီမှာရောက်လာတယ်ဒါဆိုကျွန်တော်တို့လိုချင်တာဒီဟာလေးကြံနေမှာပေါ့เนาะဒါဆိုရင်မြင်တာအောင်မလိုတာတွေ trim ပေးလိုက်မယ်เนาะဒါဆိုရင်ပို့ပြီးတော့ dr under သူဖြတ်လိုက်မယ်ဟုတ်လားဒါဆိုရပါတယ်ဒီဟာလေးရပါတယ်ဒီတိုင်းလေးရပါပါဒီဆန္ဒဟုတ်တယ်เนาะဒါဆိုရင်ဒီ point ကနေမှ circle နှလုံးဆွဲမယ်เนาะ radius ဘယ်လောက်လဲ17/8 C under 1-7/8 under ဒီတစ်လုံးရမယ်အကြီးတစ်လုံးက 5/9/16 ဒီဟာလေးပေါ့เนาะ 5/9/16 5-9/16 under ဟာလားသူတို့နှစ်ခုဒီဘက်မှာလည်းအတူတူပဲရှိမှာเนาะဒီဘက်မှာလည်းလာရှိမှာဒါဆိုလို့ရှိရင်CO under သူရဲ့ midpoint ကိုင်းမယ်ဒီဘက်မှာ midpoint မှာလာချလိုက်မယ်နော် okay ဒါဆိုလို့ရှိရင်ဟုတ်တယ်ဒီ curve လေးကိုဘာလို့လိုက်မလဲ offset ပွားမယ်နော် offset ပွားမယ်ဆိုတော့O under ဘယ်သူ့ကိုပွားမအောင်ဆိုတော့ O under သူ O under သူကမေးတယ် specify distance ဘယ်လောက် distance လဲဆိုတော့ကျွန်တော်တို့ကဒီကနေဒီအကွာဝေးသိရင်တန်ဖိုးရိုက်တယ်မသိရင်တိုင်းပြတယ်ကြာနော်ဒါဆိုရင်ရပြီတိုင်းပြလိုက်ပြီသူနဲ့ okay နောက်ထပ်လည်း offset ထပ်ပွားအောင်မယ်ဒီခုံးလေးကိုပဲပွားမှာအဲ့တော့နောက်ထပ် distance ဘယ်လောက်လဲဆိုတော့ဒီအပြင်မှာလာမှာဆိုတော့တိုင်းပြလိုက်မယ်ကျွန်တော်က distance ကမသိဘူးဆိုတိုင်းပြလိုက်ပြီသူနဲ့ရပါပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်နောက်ထပ်ကဘာဆွဲမလဲဆိုတော့ပေါ့နော်ဟိုပါပေါ့ကျွန်တော်တို့ကhorizontal line လေးဆွဲလိုက်မယ်ဒီဘက်မှာတစ် line ဆွဲမယ်ဒီဘက်မှာလည်းတစ် line ဆွဲလိုက်မယ်ဟာလားပြီးရင်နောက်ထပ်ဘာတွေဆွဲရမလဲမလူတာတွေ trim လိုက်တော့မယ်နော်နောက်ထပ်ကမလူတာက dr under မလူတာကသူမလူစင်တာ line လေးက dimension ထိုးရင်ထားကြတော့တကယ်တော့ဒီ center point လည်းမလိုဘူးเนาะ dimension လေးထိုးရင်တော့ထားခဲ့လိုက်ပါเนาะတကယ်တော့အဲ့ဒါလည်းမလိုပြီးတော့သူလည်းမလိုပြတ်မရတဲ့ဟာကျတော့ delete နဲ့ဖြစ်တယ်เนาะ trim မှုကြံတဲ့ဟာကျတယ်ရပြီဆိုတော့နောက်ထပ်ကဘာလုပ်မလဲဆိုတော့ကျွန်တော်တို့ကfillet ချိုးရမယ်เนาะ5/8 fillet ချိုးမယ်အခုဒီကနေထွက်လာတဲ့ horizontal line နဲ့ဒီအပေါ်ကဆင်းလာတဲ့ line နဲ့5/8 ချိုးမယ်เนาะအခုဒီကထွက်လာတဲ့ horizontal line နဲ့ဒီဟာနဲ့5/8 ချိုးမယ်ဒါဆိုရင် f under r under 5-5/8 under ဒီနဲ့သူနဲ့ချိုးမယ်ဟုတ်ပြီเนาะဒီဘက်မှာလည်းထပ်ချိုးအောင်မယ်ဆိုတော့ line ကဒီဘက်ထပ်ဆက်ပေးလိုက်အောင်เนาะသူနဲ့လည်းချိုးမှာပေါ့ဒီဟာနဲ့လည်းချိုးမှာပေါ့เนาะဒါဆိုရင် f under r under 5-5/8 under သူနဲ့ချိုးမှာပေါ့เนาะဒါဆိုရင်မလိုတာဖြတ်မယ်dr under သူဖြတ်မယ်ဒါပဲပေါ့နော်ဒါဆိုရင်ကျွန်တော်တို့ကပြီးသွားပြီပေါ့ဒီနားလေးကပို့လေးဖြတ်လိုက်နော်ဒါဆိုလို့ချင်းကျွန်တော်တို့ကဟောလို့ရပြီပေါ့နော် dimension တက်လို့ရပြီနော်ဒါဆိုရင် dimension ကlinear အရင်ထိုးလိုက်မယ်ဒီကနေဒီထိပေါ့44/9/16ပြီးတော့dimension ကangle ထိုးလိုက်မယ်ဒီကနေဒီထိက15 degree နောက်ထပ်က space bar ချက်ပုံမယ်သူနဲ့က30 degree ပြီးတော့ radius တွေထိုးမယ်နော် dimension က radius ဆိုတော့သူ့တန်ဖိုးရှိမယ်space bar ချက်ပုံလိုက်တယ်သူ့တန်ဖိုးရှိမယ် space bar ချက်ပုံတယ်သူရှိမယ် space bar ချက်ပုံဆိုတော့လက်ရှိခေါ်ထားတဲ့
မထွက်မချင်း space bar တစ်ချက်ပုတ်ပြီးတော့မှသွားရင်ရတယ်ပေါ့နော် radius ဆိုပြီးတော့ r ဆိုပြီးတော့မှ shortcut key ထက်လိုက်စရာမလိုဘူးပေါ့နော်အခုလက်ရှိသုံးနေတဲ့ဟာကဇက်တိုက်သွားရင် space bar လေးတစ်ချက်ပုတ်ပြီးတော့မှနော်ဒါဆို radius ကိုတောက်လျှောက်ထိုးလို့ရတယ်ပေါ့နော် radius ဒီမှာ dimension မှာတော့ပြီးတော့ radius ဆိုပြီးတော့ထပ်ပေးစရာမလိုဘူးပေါ့နော်တောက်လျှောက်သုံးရင်းလက်စဆိုရင်ဒါ space bar တစ်ချက်ပုတ်သွားလိုက်ရင်ရတယ်ပေါ့နော်အဲ့ဆိုလို့ရှိရင်ဒီမှာ5/8ရမယ်ဒါ failure ပေါ့နော် failure ထူထားတဲ့ဟာနောက်ထပ်ပါကြံသေးတော့နောက်ထပ်ကသူစာကဲတန်မှုကဒီစာကဲတန်မှုအတူတူပဲပေါ့နော်ဒါဆိုရင်ရတယ်ပေါ့နော်ဒါဂိမ်းလို့ဒီဟာလေးထိုးမယ်ဆိုရင်လည်းရတယ်ပေါ့နော်အဲ့တော့သူ့လည်းထိုးပေးလိုက်မယ်နော်ဒါ center point ယူထားတယ်ဆိုတော့သူ့ရဲ့တန်ဖိုးလေးပေါ့နော်ဒါဆိုလို့ရှိရင်ဒီနော်conveyor link လေးဆွဲတဲ့ view လေးကိုဒီမှာပဲနားလည်မယ်နော်အားလုံးကိုကျေးဇူးတင်ပါတယ်